Good thing job, man. Put a shot thing as an ma. I don't you, man. Deep only, screenshot you, Talaba. Screenshot me, you have also knows in Voodoo Fanny, my winter labor. Screenshot you, and you was in Shimbia Bita. Screenshot you be so, no put a shot over Fanaba, man. Put a shot away, point of solution, pioneer women, pioneer and open their women. Kuna uzino screenshot you tale pong liu po no uzino aman chichi le bio open ni le ba me da so di ma di pong li pwint twa po no ku pong ma design yi phit ni de ai lo pong li design yi phit ni de phit ni ge lo shin tae pho twet uzino di 2 ပေါက်ထဲမှာဆိုလို့ရှိရင်ဥစ္စာဒီမှာ6အပွားနေရင်အောက်ကို6ခုမြောက်1 2 3 4 5 6 6ခုမြောက်ဒီမှာ iron dropper 2ရှိတယ်နော်ဒီမှာဆိုiron dropper 2အောက်မှာဆိုရင်ဒီမှာ ruler 2ဆိုတာရှိတယ်နော်ဒီ ruler 2ကိုကျွန်တော်အမှန်ချစ်ပေးတာပါမယ်ခုဒီဘက်မှာပေနယ်ပုံလေးပေါ်နေပြီနော်အဲ့လို ruler 2ကိုကျွန်တော်ရွေးပြီးသွားပြီဆိုလို့ရှိရင်ဒီအစကိုကျွန်တော်အမှန်ချက်ဖိလိုက်မယ်ဖိလိုက်ပြီးကျွန်တော်ဒီလိုမျိုးမောက်ကလေးနဲ့ဖိဆွဲမယ်ဒီအစုံမှာပေါ့နော်ကျွန်တော်ဒီမြင်းလေးနဲ့တက်ထားလိုက်ပြီးတော့မောက်ကိုတစ်ချက်လွတ်လိုက်မယ်ဒါဆိုမြင်းတားပြီးသွားပြီပေါ့နော်ခုလိုမြင်းတားပြီးသွားတဲ့အခါမှာအပေါ်မှာကြည့်ပါအပေါ်မှာဒီမှာ you measurement scale ဆိုတာရှိတယ်အဲ့ဒါလေးကိုအမှန်ချစ်ပြီးတာအမှန်ချစ်လည်းပဲဒီဘက်မှာဆိုရင် string term ဆိုတာရှိတယ်နော်အဲ့လေးကိုကျွန်တော်တစ်ချက်လိုက်ပါမယ်ဒီမှာ click လိုက်ပြီးဟောခုတိုင်းဆိုပုံကတဲ့သွားပြီပေါ့နော်ပုံလေးအကေးစောင်းနေရင်ခုနေ့တိုင်းပုံတွေကိုတက်ရမှာဖြစ်ပါတယ်ဒီမှာပုံမှာဆိုရင်ဒီမှာကြည့်ပါအပေါ်နဲ့အောက်မှာဘောင်သားတွေပိုးနေတယ်ပေါ့နော်အဲ့ဒီဘောင်သားတွေဖြတ်မယ်အဲ့ဒီဘောင်သားတွေဖြတ်ဖို့လည်းဒီမှာဒီ2ပေါက်တမှာ crop 2ဆိုတာရှိမယ်နော် check လိုက်မယ်ဒီမှာဆိုရင် crop 2ကိုဥစဉ်ရွေးထားပြီနော်အကေးအခြား2တွေပြောင်းနေလို့ရှိရင်ဒီမှာ crop 2ကိုပြန်ရွေးလိုက်ပါရွေးလိုက်ပြီးတော့ဒီမှာ crop 2ကဒီလိုပုံစံမျိုးလေးဖြစ်နေမယ်နော်ခုလိုပုံစံမျိုးလေးဖြစ်နေဦးဇင်းတို့မောက်ကလေးနဲ့ကိုလိုချင်တဲ့လောက်ကလေးကိုဦးဇင်းတို့ကဖိပြီးဆွဲပါမယ်လွှတ်လိုက်မယ်နော်ဒီချိန်မှာဦးဇင်းတို့ဒီအပေါ်အောက်တွေကိုဒီလိုမျိုးလေးဆွဲလို့ရတယ်နော်ကိုလိုချင်တဲ့လောက်ကလေးကိုဒါဆွဲထားမှာနော်ဒီအတိုင်းလေးကြိုက်ပြီးဆိုရင်ဒီအတွင်းထဲကအသားကဦးဇင်းတို့ကျန်းခဲ့မှာပေါ့နော်ဒီအပေါ်သားနဲ့အောက်သားဒီအမဲရောင်ဖြစ်သွားတဲ့အသားပြက်ကျန်းခဲ့မှာပေါ့နော်ခုလိုဦးဇင်းတို့ crop 2နဲ့ရွေးပြီးပါရှင် keyboard ကနေ enter key နှိပ်လိုက်ပါမယ်ဟောကျန်လက်ပေါ်ပိုင်းနဲ့အောက်ပိုင်းတွေပြက်ကြပါနော်ဒါဘောင်တွေမလိုတဲ့နေရာတွေဒါဖြတ်တာပေါ့နော်ခုတစ်ခါကြည့်ပါအောင်ဒီပုံမှာဆိုဥစဉ်နောက်ကတိမ်ထိုက်ကလေးကိုအယောင်တင်းနေတယ်တခါတလေမှာဥစဉ်တို့ဓာတ်ပုံတွေမှာဆိုရင်အသားမဲလေလူတွေကိုအသားဖြူအောင်အယောင်တင်းရင်ခုနီတိုင်းတင်းမှာဖြစ်ပါတယ်ဒါလေးအယောင်တင်းမှုတော့ဥစဉ် spoon 2ကိုရွေးထားပါတော့ဒီမှာဒီ2ပေါက်တဲ့ဒီမှာ spoon 2ကို check လိုက်မယ်အကဲဒီမှာ dose 2ဒီလိုဖြစ်နေလို့ရှိရင်ပြန် click မယ် click လိုက်ပြီးဒီမှာအောက်မှာ spoon 2ကိုပြန်ရွေးထားပါတော့ဒီမှာ spoon 2ကိုရွေးပြီးလို့ရှိရင်ဒီမှာအရွယ်ဆောက်ကြည့်ဒီအဝိုင်းခွက်ကြီးကဘယ်လောက်ကြီးနေမလို့အကဲဒီအဝိုင်းကိုသူ့တက်မကကြီးကျင်လို့ရှိရင်တော့ဒီမှာဆွဲကြည့်လိုက်ပေါ့နော်ဟောဒီမှာအဝိုင်းခွက်ကြီးဒါဆိုရင်အရင်ကြီးနေတယ်ကြီးနေရင်ဒါကြီးပုံကြောနေကြအစင်မပြေဘူးနော်နည်းနည်းလေးပြန်လျှော့လိုက်မယ်အဲဒီလိုမျိုးလောက်ဆိုဒီအပြောင်လေးအကုန်ဆိုတာအယောင်တင်မှာဖြစ်တယ်တကူနေတော့ဆိုတာအလောတော်ပဲပေါ့နော်အလောတော်ပဲဆိုရင်ဒါကိုဒီတိုင်းထိုင်ပေါ့နော်အဲ့ဒါပဲဒီမှာဆိုရင်ဒီမှာမုံမှာဆိုရင်ဒီမှာ saturate ကိုကျွန်တော်ပြောင်းထားမှာနော်ဒီ saturate ဖြစ်နေဦးကျွန်တော်ပြန် saturate ပြောင်းထားမယ် saturate ပြောင်းလိုက်ပြီဦးကျွန်တော်မှာအပေါ်မောင်းနဲ့ဖိတယ်ပေါ့ဒီလိုမျိုးပုတ်ကြည့်မယ်ဟော spoon 2နဲ့ဒီလိုပုတ်လိုက်တဲ့ခါမှာနောက်မှာအယောင်တွေကပိုးပြီးတော့အယောင်တောက်လာပါတယ်အသားမဲတဲ့ဓာတ်ပုံတွေဒါမှမဟုတ်အယောင်မှိန်းနေတဲ့ဓာတ်ပုံတွေဆိုခုနေ့တိုင်းအယောင်တွေကိုတင်လို့ရတယ်နော်ခုလိုမျိုးကျွန်တော်လက်နဲ့ဖိတိုက်လဲပြီးတော့လက်လွှတ်လိုက်မယ်ငကိုပုံနဲ့အခုပုံနဲ့ဘာကွာလဲသိကြလို့ရှိရင် keyboard ကနေ control key နဲ့ z key ကိုတွန်းနှိပ်ပါမယ်ဒါငကိုပုံပေါ့နော်အယောင်နဲ့မှိန်နေ control z ကိုပြန်နှိပ်လိုက်မယ်ဒါဆိုအယောင်ပြန်တောက်လာတယ်ပေါ့နော် control z ဒါဆိုအယောင်လေးဘာကွာလဲဆိုတာသိသွားတော့ပါပြီဒီခါဦးဆုံးဒီသင်းမောမှာကြည့်ပါဒီသင်းမောမှာဆိုလို့ရှိရင်အခုဒီမှာဇွန်တူလေးကိုယူမယ်ဇွန်တူကိုယူတယ်ပေါ့ဒီမှာတစ်ချက်လိုက်မယ်ဒီမှာဆိုရင်ဒီမှာကြည့်အမဲစကလေးရှိနော်ခုလိုအမဲစကလေးကိုကျွန်တော်ဖြောက်ချင်တယ်ဒီအမဲစကလေးကိုခလက်ကောင်ရောက်အောင်ဒီမှာလက်ပုံလေးရှိနော်လက်ကလေးကိုဟမ်တူလေးကိုဖိလိုက်ပြီးတော့ဒီမှာအရွယ်စားဒီဘက်ကိုကျွန်တော်အလဲထားရမှာနော်ဒီအမဲစကြီးတွေကိုကျွန်တော်ဖြောက်ပစ်ချင်တယ်တခါနေမှာဆိုလူပုံတွေမှာဆိုမျက်နှာမှာအမဲစတွေအမာရွတ်တွေပါရှိတယ်ပေါ့နော်ဒါမျိုးတွေကိုခုနေတိုင်းဖြောက်အောင်ပါအမဲစတွေဖြောက်ဖို့တော့ဒီ2ပေါက်ထဲကနေကိုကျွန်တော် sport healing value ကိုကျွန်တော်ရွေးမယ်ဒီမှာ sport healing value နော်တစ်ချက်လိုက်မယ်ဒီမှာဆိုရင်အပေါ်မှာ sport healing value ကိုကျွန်တော်ရွေးပြီးသားမနော်အောက်ဒီမှာအကဲရွေးထားလို့ရှိရင်ဒီလိုမျိုးပုံမှန်ဒီလိုမျိုးဖြစ်နေမနော်အခြားဒီမှာရွေးထားခြင်းခုလိုမျိုးဖြစ်နေတယ်အဲ့ဒါဦးဇင်းတို့ sport healing value ကိုဒီလိုမျိုးပြန်ရွေးထားတယ်ရွေးပြခြင်းအပေါ်မှာဦးဇင်းတို့ဒီပုံကဒီအနေလောက်ကြိုက်လားမကြိုက်ဘူးဆိုဒီမှာ20ဦးဇင်းတို့ဒီမှာအရွယ်စားလို့လည်းကြီးကျင်တော့ကြီးလို့ရတယ်နော်ဒါမျိုးကြအရင်ကြီးသွားတယ်ဒါကိုပြန် short လိုက်ပါတော့ဒီနေ့လောက်ဆိုတာအလောတော်လောက်ပါပဲ
မဟုတ်မှလည်းဦးဇင်းတို့ဒီမှာ normal ထားမှာပေါ့နော်ဟုတ်ပါပြီကဲဦးဇင်းတို့ဒါကိုလက်ကလေးနဲ့ဖိလိုက်ပေါ့တိုက်လိုက်မယ်ခုလိုအမဲချောင်းကြီးပေါ်လာနော်အမဲချောင်းပေါ်လာလက်ကိုပြန်လွှတ်လိုက်မယ်ဟောအမဲစက်ကလေးပြောက်သွားနော်အောက်မှာစက်ကလေးဦးဇင်းတို့ဒီမှာတစ်ခါဖိဖို့တိုက်လိုက်မယ်ပြောက်သွားပြီဒါကသူကဒီလီးဆက်ရအယောင်လေးနဲ့သူကအစားထိုးပြီးတော့အမဲစက်တွေကိုဖျောက်ပြရပါခုလိုအမဲစက်တွေဒါဖျောက်ပြီးသွားပြီပေါ့နော်ဖျောက်ပြီးငကိုပုံတိုင်းပြန်ဖြစ်နေလို့ရှိရင်ငကိုတော့ပြန်ကြည့်မှဖြစ်တဲ့အတွက် control key နဲ့0 key ကိုတွက်နေလိုက်မယ် keyboard ကဟောဒါ fit side ပြန်ဖြစ်သွားပြီနော်ဒါငကိုတိုင်းပြန်ပြီးတော့ထားလိုက်ပြီဒါဆိုခုအမဲစက်တွေပြောက်သွားပြီဒီညမှာကြည့်တယ်မှာမဲမဲချောင်းကြီးချောင်းကြီးတယ်ဒီမဲမဲချောင်းကြီးဦးဇင်းတို့ဖြောက်မယ်မဲမဲချောင်းကြီးကိုဖြောက်ဖို့အတွက်ဦးဇင်းတို့ဒီနေရာဦးဇင်းတို့ zoom 2နဲ့ဦးဇင်းတို့အရွယ်စောင်းနဲ့ကြည့်မယ်နော်ဒီဘက်ကကတ်နေလို့ရှိရင် keyboard ကနေ space bar ကိုဖိထားမယ်ဖိထားတယ်မှာလက်ပုံပေါ်တယ်ကောင်ဒီလိုမျိုးလေးဆွဲလိုက်မှာနော်ဒီ message ကြီးဦးဇင်းတို့ဖြောက်မှာဖြောက်တဲ့နည်းတွေကတော့အများကြီးပါဦးဇင်းကတော့နီးဆောင်အောင်လို့ရှင်းပြပေးပါမယ်ဒါပေမဲ့တကယ်လုပ်ငန်းဝင်လုပ်တဲ့အခါမှာတော့ကိုအားတန်ရတစ်ခုခုနဲ့ပဲလုပ်လို့ရပါတယ်ဒီ message ကြီးကိုအရင်ဆုံး select ပေးရမယ် select ပေးဖို့အတွက်ဒီမှာဦးဇင်းတို့ select ထဲဝင်လိုက်ပြီးတော့ဒီမှာဆိုရင် elliptical mark 2ကိုတစ်ချက် click ထားမယ်ဒီမှာဘဲဥပုံလေးနဲ့ဒါအဆင်ပြေမှာပေါ့နော်ဒါမှမဟုတ်ဦးဇင်းတို့ဒီမှာဘဲဥပုံလေးဒီမှာဝိုင်းလိုက်ပြီးဒီဝိုင်းလိုက်ပါဒီဘဲဥပုံလေးအပေါ်လေးကိုဆွဲတင်မယ်အပေါ်လေးဆွဲတင်ကိုလိုမျိုးလေးတင်လိုက်ပြီနော်ဒါဆိုဒီလိုမျိုးဝိုင်းပြီးသွားတဲ့အခါမှာ select ပေးပြီးသွားတဲ့အခါမှာဟိုဒီအပေါ် menu bar ကနေ edit ထဲဝင်မယ် edit ထဲကနေမှာ fade ထဲဝင်မယ်ခုလိုမျိုး box လေးပေါ်လာနော် fade ဆို dialog box လေးပေါ်လာဒီမှာ use မှာ content aware ဆိုတာကိုကျွန်တော်ရွေးထားမှာနော်အကယ်အခြားအောင်ရွေးထားမိလို့ရှိရင် content aware ကိုပြန်ရွေးလိုက်ပါရွေးပြီးတဲ့အခါမှာကျွန်တော် okay ကိုနှိပ်လိုက်မယ်နော်ကြည့်နေလိုက်ပါဟော message ကတော့အချောင်ကြီးပျောက်သွားပြီနော်ပျောက်သွားတဲ့အခါမှာ control key နဲ့ d key ကိုပြန်တွက်နေလိုက်မယ်ဒါဆိုရင် select ပြန်ပျောက်သွားပြီပေါ့ငကိုပုံ fit side ပြန်ဖြစ်သွားအောင် control key နဲ့0 key ကိုတွက်နေလိုက်မယ်ဒါဆို fit side ပြန်ဖြစ်သွားပြီပေါ့ခုတစ်ခါဒီဓာတ်ပုံမှာကြည့်ပါဒီညမှာဆိုလို့ရှိရင်အဖြူသားလေးဖြစ်နေတယ် zoom key နဲ့ဥစဉ်ချက်ပြပါမယ်ချက်ပြနော်ပြီးလို့ရှိရင်ဥစဉ် space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်တယ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီမှာဆိုဒီမှာအဖြူသားကြီးဖြစ်နေအကိန်းမြဦးဇင်းတို့ဓာတ်ပုံတွေမှာတကယ်သုံးတဲ့ပြင်းတဲ့အခါဓာတ်ပုံမှာဒီလိုမျိုးအဖြူသားလေးဆေးပြက်နေညာလေးရှိတယ်နော်အဲ့လိုဆေးပြက်နေညာဆိုဒါလေးအယောင်တွေပြန်အစားထိုးပြီးတော့ဒီဆေးတွေပြန်ဖားပြရမှာနော်ဒီလိုဆေးတွေပြန်ပြီးတော့အစားထိုးပြီးဖို့အတွက်ဒီထူပေါက်တဲ့ဦးဇင်းတို့မှာ clone နော် clone stand tool မှာဦးဇင်းတို့ရွေးထားမှာနော်ထူပေါက်တဲ့ clone stand tool ဦးဇင်းတို့ရွေးထားမယ်ရွေးတိုင်းခုလိုအရွယ်စားလေးဖြစ်နော်ဒီမှာဦးဇင်းတို့အရွယ်စားကိုဒီမှာကြည့်လိုက်ဒီအရွယ်စားနဲ့ကြိုက်လာမကြိုက်လို့ရှိရင်ဒီမှာအရွယ်စားပြန်ပြင်လို့ရသေးတယ်နော်ဒီ mode မှာ normal ထားမယ်ပေါ့နော် normal ထားဒီမှာအလိုင်းမှာဦးဇင်းအမှန်ချစ်လာမယ်ချစ်လာပြီးတဲ့အခါမှာဦးဇင်းဒီမှာကြည့်ပါဒီလွတ်တဲ့နေရာကောင်းတဲ့စေးသားနေရာမှာ keyboard ကနေပြီးတော့ဒီ mouse ကိုဒီမှာအဝိုင်းကိုထားလိုက်ပဲကောင်းတဲ့စေးသားနေရာအဝိုင်းကိုထားလိုက်ပြီးတော့ keyboard ကနေ auto key ကိုဖိနေတာခုလိုမျိုးဆိုစဝိုင်းနှစ်ထပ်ကလေးပေါ်တယ်နော်နှစ်ထပ်ကလေးပေါ်တဲ့အခါမှာ mouse ကိုဒီ left click ကိုတစ်ချက် click လိုက်မယ်နော် click လိုက်ပြီး click ပြီးတဲ့အခါမှာ mouse ကိုဖိမယ်လက်ညှိုးလေးကိုဖိလိုက်ပဲခုလိုမျိုးဆွဲလိုက်မယ်လက်ညှိုးလေးကိုဖိပြီးပြီးတော့ကျွန်တော်ဒီလိုမျိုးလေးဆွဲမယ်ပေါ့နော်ဒါမှဆိုရင်သူအယောင်လေးသူ့အတူဖြည့်ပြီးပါလားဒါဆိုအယောင်လေးသူဖြည့်ပြီးပါနော်ပြီးလို့ရှင် fit size ပြန်လုပ်မယ်အတွက် control key နဲ့0 key ကိုပြန်နှိပ်လိုက်ပါဒါဆိုရင်ငကို fit size ဖြစ်သွားပြီဒါဆိုရင်ဒီမှာပြက်နေတဲ့နေရာလေးကိုလည်းအစားထွက်တတ်ပြီပေါ့ခုတစ်ခါဒီ dan လာပေါ့ဒီမှန်ဘလူးလေးယူလိုက်မယ်မှန်ဘလူးလေးယူတော့သင်းမောလေးကိုကြည့်လိုက်မယ်ဒီမှာ C ပြနေတဲ့နေရာလေးကိုကြည့်လိုက်နော်ဒီမှာ C လေးပြနေဒီချိန်မှာဆိုရင်ကျွန်တော် keyboard ကနေပြီးတော့ space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီဆေးနေရာလေးကိုကျွန်တော်အယောင်အစားထိုးမယ်ပေါ့နော်ဓာတ်ပုံတွေမှာကျွန်တော်အင်ကြီးတွေမှာအယောင်ပြောင်းလာလို့နောက်ခံ color လေးတစ်ခုအယောင်ပြောင်းလာလို့ခုနီတိုင်းပြောင်းအောင်ပါ color အစားထိုးတာပေါ့နော်ဒီ color အစားထိုးဖို့အတွက်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ဒီ2 box ထဲက brush tool ထဲမှာတစ်ချက်လိုက်မယ် clip တွေမှာဆိုရင် color replacement tool ပေါ့နော်အဲ့ဒါလေးကိုကျွန်တော်အမှန်ချစ်တာcolor replacement tool အမှန်ချစ်ပြီးလို့ရှင်ဒီအပေါ်မှာကြည့်ပေါ့နော်ဒီအနေထားကြိုက်လားကိုကတူတဲ့နည်းနည်းသေးချင်သေးလားသေးချင်လို့ရှိရင်ကျွန်တော်တို့ဒီမှာနည်းနည်းလေးအရွယ်စားကို7နှစ်လောက်ထားရမယ်ဒီနေ့လောက်ပေါ့နော်ဒီမှာ mode မှာ hurt ကိုကျွန်တော်ရွေးထားမှာနော်ဒီဘက်မှာ limit မှာကျွန်တော် fine add ကိုရွေးထားမယ်ဒီမှာ align မှာတော့အမှန်ချစ်ပြီးသားပေါ့နော်ကဲဒါဆိုရင်ကျွန်တော်ဒီအယောင်ပေါ့အယောင်ကျွန်တော်ဘာယောင်စားထိုးမှာလဲဒီမှာကိုထိုးစားထိုးကြအောင်ဒီမှာ win ပြီးရွေးရရနော်အကဲ default ကြီးမပေါ်ဘူးဆိုလို့ရှိရင်ဒီမှာ window ထဲဝင်မယ်နော် window ထဲဝင်လဲပြီးတော့ဒီမှာ color ဆိုတာလေးအခုအမှန်ချစ်တာအမှန်ချစ်လေးပြန်ဖြုတ်လိုက်မယ်ဟိုဘက်ပြီးမှာ color ပျောက်သွားနော် window ထဲဝင်မယ် window ထဲဒီမှာ color ဆိုတာလေးမှာရှိတယ်နော်အဲ့ဒီ color လေးမှာအခုအမှန်ချစ်ပြုတ်နေတယ်ခုတခါအမှန်ချစ်လေးပြန်ချစ်လိုက်မယ်ဟောဒီဘက်မှာ color box လေးပြန်ပေါ်လာနော်
တော့အပြာအောင်စားထိုးခြင်းဒီမှာအပြာလေးကိုတစ်ချက်ဝင် click လိုက်မယ်ဒါဆိုအပြာအောင်ဖြစ်ပါနော်ဒီအောက်တန်းလေးမှာဥစဉ်လို့ဝင်ပြီးတော့ကိုလိုချင်တဲ့အရာကိုဒီမှာ click လို့ရပါတယ်ဒီမှာကိုလိုချင်တဲ့အရာလေးဒီမှာပေါ်နေပြီဆိုလို့ရှိရင်ဒီမှာကြည့်ပါ foreground အရာပေါ့နော်ဒီထူပေါက်ထဲမှာဆိုရင်လည်းဒီမှာ foreground အရာကဒီမှာအပြာအောင်လေးဖြစ်တယ်အဲ့လိုအပြာအောင်လေးဖြစ်တဲ့အချိန်မှာဥစဉ်လို့ဒီမှာလက်ကလေးနဲ့ဒီလိုမျိုးလေး fit ပေါ့တိုက်လိုက်ပါပေါ့နော်ဒါဆိုရင်ငကိုအရာအောင်သူအစားထိုးပြီးပါလေပေါ့ဒါအပြာအောင်လေးအစားထိုးပြီးပါလေဒါဆိုအပြာအောင်လေးဖြစ်နော် fit size လုပ်ဖို့အတွက် keyboard ကတော့ control key နဲ့0 key ကိုတွက်နေလိုက်ပါမယ်ဟော fit size ဖြစ်သွားပြီဒါဆိုရင်သင်မော်စီကလည်းအပြာအောင်လေးဖြစ်သွားပါပြီခုဆိုလို့ရှိရင်ဒီနောက်ခံကာလာလေးကိုအယောင်မှိန်းနေတာလေးကိုလည်းအယောင်တောင်းအောင်လုပ်တဲ့နည်းကိုလည်းသိသွားပါပြီဒီအမဲဆက်ကလေးတွေဖြောက်တဲ့နည်းကိုလည်းသိသွားပါပြီနောက်တစ်ခါဒီဘောနော်အမဲဆက်အများကြီးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ဟာလေးကိုဖြောက်တဲ့နည်းလေးဒီမှာဖြောက်တတ်သွားပြီပေါ့နော်အမဲဆက်ချောင်းနေပါလေအဲ့ဒါမျိုးဖြောက်တဲ့နည်းလေးသိသွားပြီပုံပြက်တဲ့နေရာတွေမှာအစားထိုးတဲ့နည်းလေးသိသွားပြီကာလာလေးကိုပြောင်းပြီးတော့အစားထိုးတဲ့နည်းလေးသိသွားပါပြီပြခါဒီပုံကိုဆိုတော့အဖြူမဲပြောင်းမှာပေါ့နော်တခါလေးမှာ line စင်တဲ့ပုံလေးဆိုအဖြူမဲသုံးရတယ်ပေါ့အဲ့လိုအဖြူမဲသုံးဖို့အတွက်ဆိုရင်အဖြူမဲပြောင်းအောင်မှာပေါ့အဖြူမဲပြောင်းဖို့တော့ဒီဘက်မှာဆိုရင် adjustment မှာဒီမှာဒီလို box clip ပေါ်နေတာဒီလို adjustment box မပေါ်ဘူးဆိုလို့ရှိရင်အပေါ်မှာ window တွေကိုဝင် click လိုက်မယ် click လိုက်လို့ဒီဘက်မှာကြည့်ပါ adjustment box မှာအမှန်ချစ်ကလေးချစ်တိုင်းနော်အကဲဒီမှာအမှန်ချစ်ကလေးမရှိဘူးဆိုလို့ရှိရင်ဒါဒီ box ကပြောင်းနေမှာခုအမှန်ချစ်ချစ်တာလေတော့သူက box ကပေါ်လာဒီမှန်ချစ်ကိုဥစဉ် check clip ပဲပြန်ဖြုတ်လိုက်မယ်ဒီမှာမရှိတော့ဘူးနော် window တွေကိုပြန်ဝင်မယ် adjustment မှာအမှန်ချစ်ပြန်ချစ်လိုက်မယ်ဒါပြန်ပေါ်လာရနော်ခုလိုပေါ်လာတဲ့ကမှာဒီမှာဆိုရင်အဖြူမဲဒီမှာ black and white ပေါ့နော်ဒီမှာတချမ်းကအနက်ချမ်းအဖြူလေးသူပြတယ်ဒါလည်း check လိုက်ပါမယ် click တဲ့ကမှာခုလိုမျိုးပေါ်လာဘူးနော်အဲ့ဒီလိုပေါ်လာတဲ့အချိန်မှာဒီမှာဥစဉ်လို့ auto နှိပ်လိုက်ခြင်းသူက auto change ပြီးမှအရာဒီမှာ trim ကိုဥစဉ် check လိုက်တိုင်းသူက color အစုံသူကထည့်ပေးလာမှာကိုလိုချင်တဲ့အရာလေးဆိုရင်ဒီမှာဒီလိုမျိုးလေးဒါမျိုးလေးအရာကိုကိုလိုချင်သလိုလေးထည့်လို့ရပါတယ်ဒါဆိုရင်တော့ဒါအဖြူမဲတွေဒါလုတ်တက်သွားတော့ပါပြီအခုသင်ခန်းစာ2ကိုတော့ဒီမှာပဲအဆုံးသတ်ပေးပါမယ်နောက်နေ့ကျမှပဲဥစဉ်သင်ခန်းစာ3ကိုထပ်ပြီးတော့ရှင်းပြပေးပါမယ်